မင်္ဂလာပါရှင်2020ပြည်နှစ်ဧပြီလ29ရက်နေ့တွင်မိုးလေဝသနှင့်ဇလားဘေးအားသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလားဘေးအားညွှန်ကြားမှုသည့်ဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်ခြေနေများမှာမွန်ပြည်နယ်မှာဧပြီလရဲ့ပုံမှန်ပူချိန်ထက်3ဒီဂရီစင်တီဂရိတ်နဲ့ရန်ကုန်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာဧပြီလရဲ့ပုံမှန်ပူချိန်အောင်1ဒီဂရီစင်တီဂရိတ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့အောင်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိချင်းပြည်နယ်မှာဧပြီလရဲ့ပုံမှန်ပူချိန်အောင်6ဒီဂရီစင်တီဂရိတ်နဲ့မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာဧပြီလရဲ့ပုံမှန်ပူချိန်အောင်9ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်ခက်တာရှိခဲ့ပါတယ်။မြို့အလိုက်ထူကြတဲ့နေ့ပူချိန်များမှာမြဝတီမြို့မှာ41ဒီဂရီစင်တီဂရိတ်နဲ့နေပြည်တော်ရေစင်းဘကိုးမြို့တာယာဝတီမြို့ညောင်လေးပင်မြို့ရန်ကုန်ကပိုင်ဘောလက်ခဲမြို့ကော့ကရိတ်မြို့မော်လမြိုင်မြို့နဲ့တိမ်စည်မြို့တို့မှာ40ဒီဂရီစင်တီဂရိတ်စီရိုဖြစ်ကြပါတယ်။အမြင့်ဆုံးပူချိန်စညိန်အစ်များအနေနဲ့ကတော့2020ပြည်နှစ်ဧပြီလ26ရက်နေ့ညနေ3နာရီခွဲချိန်တိုက်ရွာချက်များအရကိုကိုကျော်မြို့မှာ 39.2 ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ဟာဧပြီလရဲ့မြင့်ဆုံးပူချိန်စညိန်သေးဖြစ်ပါတယ်။ရခိုင်စံကြယ်ရောင်းမှာ39ဒီဂရီစင်တီဂရိတ်68.6ဒီဂရီဖာရန်ဟိုက်ဖြစ်ပြီး2010ခုနှစ်ဧပြီလ23ရက်နေ့ကတိုက်ရွာရရှိခဲ့ပါတယ်။အလားတူမော်လမြိုင်မြို့မှာလည်း 40.2 ဒီဂရီစင်တီဂရိတ် 104.4 ဒီဂရီဖာရန်ဟိုက်ဟာဧပြီလရဲ့အမြင့်ဆုံးပူချိန်စညိန်သေးဖြစ်ပါတယ်။ရခိုင်စံကြယ်ဟောင်းမှာ 40.1 ဒီဂရီစင်တီဂရိတ် 104.2 ဒီဂရီဖာရန်ဟိုက်ဖြစ်ပြီး2020ပြည်နှစ်ဧပြီလ5ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မှန်သားဝယ်ရာမွေးအချိန်များမှာလည်းမူရုံမြို့မှာ 2.43 ညလက်မကျော်ပရောင်းစိုက်ပျိုးရေးမှာ 1.93 ညလက်မမောင်တော်မြို့မှာ 1.59 လက်မမအောင်မြို့မှာ 1.34 လက်မပျိုးဝဲစိုက်ပျိုးရေးမှာ 1.26 လက်မတာစီစိုက်ပျိုးရေးမှာ 1.25 လက်မစောမြို့မှာ 1.11 လက်မမိုင်းဆက်မြို့မှာ 1.13 ညလက်မမင်းတန်းမြို့နယ်ဘကိုးမြို့တို့မှာ 1.3 ညနေလက်မစီရေးမြို့မှာ 3.6 လက်မမိဂီလာမြို့မှာ 3.83 လက်မနဲ့မြင်းမူမြို့နယ်ကြိုက်ကမီမြို့တို့မှာ 3.09 လက်မစီတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသဂြိုလ်တုမှာဖဲရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်အစ်တစ်မှဒိတ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလုံးလုံးမှာတိမ်အစ်တစ်မှဒိတ်ထူထပ်နေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းစုဒေသတွေမှာအလေးပြားရောနေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်အစ်တစ်မှဒိတ်ထူထပ်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းအစ်တစ်ရှိပါမယ်လှိုင်းမြင်မှာမြမကယုရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပေမှာ၇ပေကန်ရှိနိုင်ပါတယ်မနေ့ပြန်နေတဲ့ဒီခမန်းချက်အနေနဲ့ကတော့ချင်းမီနယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာနှံပြားကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာဆက်စိတ်နဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနေပြီးတော့အေရဝီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမိုးထချောရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဘေးအားခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
မနက်ပြန်နနက်ဒီခမန်းကြမှာနေရာကကြမိုးတီချုံရွာပြီးအမြင့်ဆုံးဘူးချိန်မှာ၃၉ဒီဂရီစင်တီဂရိတ်၁၀၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မနက်ပြန်နနက်ဒီခမန်းကြမှာလဲနေရာကကြမိုးတီချုံရွာပြီးအမြင့်ဆုံးဘူးချိန်မှာ၃၆ဒီဂရီစင်တီဂရိတ်၁၀၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျန်အနေနဲ့ကတော့တပီလုံးမှာနေရာကကြမ